ဒီနေ့အစီအစဉ်ကတော့ကျွန်တော်တို့အားလုံးစိတ်ဝင်တစားရှိနေကြတဲ့ကျွန်တော်တို့အနာဂတ်အတွက်အရေးကြီးတဲ့အစီအစဉ်လေးတစ်ခုလည်းဖြစ်ပါတယ်။လက်တလုံးမှာကျွန်တော်တို့အေယာဗဒီမြေဆုံဆဲကိုပြန်စတင်မယ်ဆိုတဲ့အတန်တွေကိုကျွန်တော်တို့ကြဲကြဲလောင်လောင်ကြားနေရတယ်။ကျွန်တော်တို့ပြည်သူတွေကလည်းဘယ်တော့ပြန်စမလဲပြန်စတော့မလားဆိုပြီးတော့မှစိုးရိမ်ပူပန်မှုတွေလည်းကြီးစွာဖြစ်နေကြရတာဖြစ်ပါတယ်။ဒီနေ့အစီအစဉ်မှာဥဆောင်ဆွေးနွေးဖို့ရောက်လာကြတဲ့သူတွေကတော့ဦးဆောင်ဆွေးနွေးနေတဲ့သူများနဲ့ဆွေးနွေးဖက်များဟာဆိုလို့ရှင်မြမရဲ့ဂုံအသက်သွေးကြောမိခင်ဖြစ်တဲ့အေယာဝတီမြစ်ကြီးရေရှည်တည်တံ့ဖို့နဲ့ဒီမြစ်ကြီးကိုမိခိုနေရတဲ့ပြည်သူအပေါင်းတို့ရဲ့ကောင်းကျိုးချမ်းသာကိုလိုလားတဲ့စိုးရိမ်ပူပန်နေကြတဲ့အေယာဝတီမြစ်ကြီးကိုချစ်ခင်ကြတဲ့သူတွေပဲဖြစ်ကြပါတယ်အရင်ဆုံးကတော့တမရကြီးရှီကျင့်ဖြင့်ထံကိုမေတ္တာရက်ခံပေးစာဖတ်ကြားဖို့ရဲ့ပြည်သူများထံပန်ကြားချက်ကိုဖတ်ကြားဖို့ရဖြစ်ပါတယ်ပြီးတဲ့အခါမှာဥဆောင်သူများကဆွေးနွေးသွားမှာဖြစ်ပါတယ်ဒုတိယအစီအစဉ်နေနဲ့ကတော့ကျွန်တော်တို့ဆွေးနွေးဖက်များကဆွေးနွေးသွားမှာဖြစ်ပါတယ်တတိယအစီအစဉ်မှာဆိုလို့ရှိရင်သတင်းမီဒီယာများမေခွန်မေးခြင်းနဲ့အများပြည်သက်ထက်ကဖြန့်ဝေထားတဲ့စာရွက်တွေအနေနဲ့တစ်ဆင့်ဆွေးနွေးတာမေခွန်မေးတာတွေလှုပ်သွားဖို့ပဲဖြစ်ပါတယ်ဒီနေ့ကျင်းပပြုလုပ်တဲ့အစီအစဉ်လေးမှာကျွန်တော်အနေနဲ့အထူးပြုပြီးပြောကြားချင်တာကတော့ကျွန်တော်တို့ဟာအေယာဝတီမြစ်ကြီးကိုချက်တဲ့အေယာဝတီမြစ်ကြီးကိုကဲတင်ခြင်းနဲ့စေတနာနဲ့ရောက်လာကြတာဖြစ်ပါတယ်ကျွန်တော်တို့မှာပုပ်ကိုရေးအယောင်အသွေးနိုင်ငံရေးအယောင်အသွေးပါကြတာမရှိပါဘူးနောက်အင်မတန်အရေးကြီးတဲ့အချက်ကတော့လူပုပ်ကိုတဦးတယောက်ဒါမှမဟုတ်လို့ရှင်အဖွဲ့အစည်းတစ်ခုနိုင်ငံတစ်နိုင်ငံလူမျိုးတစ်မျိုးကိုတိုက်ခိုက်တာပုံဖြတ်တာပြစ်တင်ရှုံချတာမျိုးကျွန်တော်လုပ်မှာမဟုတ်ပါဘူးအဲ့ဒီလိုဆွေးနွေးချက်မျိုးရှိလာတယ်ဆိုလို့ရှင်လည်းကျွန်တော်တို့ချစ်ချင်းမဲတာကိုတားဆီးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်အနေနဲ့အလေးနဲ့ထားပြီးပြောကြားချင်ပါတယ်ဆိုတော့ကျွန်တော်တို့နောက်အစီအစဉ်ကိုဆက်ပြီးတော့မှသွားကြပါမယ်ဒီအစီအစဉ်ကိုဆက်သွားနိုင်ဖို့အတွက်ကျွန်တော်အနေနဲ့သမရကြီးရှီကျင့်ဖြင့်ထံမေတ္တာရက်ခံပေးစာကိုဖတ်ကြားပေးဖို့အတွက်ဆရာမြင့်စောကိုလေးစားစွာဖိတ်ကြပါတယ်ကြောက်လာကြတဲ့အဘိဓမ္မာခင်ဗျာမြမပြည်တဏ္ဍတလျားကအေယာဝတီကိုကာကွယ်စောင့်ရှောက်ဖို့ကြိုးစားကြတဲ့ပြည်သူလှုပ်ရှားမှုတွေလိုပဲဒီနေ့အပွဲရဲ့ဥတီချက်ကမြစ်ဆုံရေကာတာစီမံကိန်းအပြီးတိုင်ဖြတ်သိမ်းရေးဖြစ်ပါတယ်မြစ်ဆုံစီမံကိန်းရပ်တန့်နိုင်မှုအတွက်အားလုံးလက်ခံနိုင်မဲ့လမ်းကြောင်းများကိုစူးစမ်းရှာဖွေကြရင်ဒီနေ့ပွဲမှာအယောပေးဖြတ်သိမ်းမှုကိုအဆိုပြုဆွေးနွေးကြမှာဖြစ်ပါတယ်ဒီအဆိုပြုချက်ဒီအတွက်ရယုသမရရှီကျင်ပင်ထံပေးပို့ဖို့ရည်ရွယ်တဲ့အိတ်ဖွင့်ပေးစာကိုဖတ်ကြားတင်ပြမှာဖြစ်ပါလေလေးစားရပါတော့သမရာကြီးရှင်ကျင်မင်းခင်ဗျာမြမပြည်သူများကကန့်ကွက်အရေးဆိုကြတဲ့အတွက်အေယာဝတီမြစ်ဆုံဆယ်တိဆောက်မဲ့အစီအစဉ်ကို2017မှာရပ်ဆိုင်ထားခဲ့ပါလေမကြာသေးခင်ကတော့မြမနိုင်ငံဆိုင်ရာတရုတ်တန်အမတ်ကြီးကမြစ်ဆုံဆယ်ပြန်လည်တိဆောက်လို့ကြောင်းသတင်းစကားတွေထွက်ပေါ်လာတဲ့အတွက်မြမပြည်သူတွေအနေနဲ့လွန်စွာစိတ်ပူပန်နေကြရပါလေမြမပြည်သူတွေစိတ်ပူပန်နေကြရတဲ့အကြောင်းအရင်းများစွာတွေထဲမှာအေယာဝတီဆိုတဲ့အမျိုးသားလက္ခဏာမြစ်ကြီးတိမ်ခေါ်သွားမဲ့အရေးကချင်တိုင်းရင်းသားတွေရဲ့ယဉ်ကျေးမှုအမွေအနှစ်ပြတ်သုံးမဲ့အရေးတဘာဝပတ်ဝန်းကျင်ဆိုးဆိုးဝါးဝါထိကြိုက်ပျက်စီးမဲ့အရေးနဲ့မြမငြိမ်းချမ်းရေးအလားအလာတွေမှေးမှိန်သွားမဲ့အရေးတို့ပါဝင်ပါတယ်ဒီအရေးတွေကိုအလေးအနက်ဂရုပြုစေလိုပါတယ်ပြည်သူတွေရဲ့စိုးရိမ်ပူပန်မှုတွေကိုလစ်လျူရှုပြီးဒီစီမံကိန်းကိုဆက်လက်အကောင်အထည်ဖော်မယ်ဆိုရင်မြမပြည်သူတွေအနေနဲ့မိမိတို့ရဲ့ဂုံတိတ်ခါအချိုးနှိမ်ခံလိုက်ရတယ်အတိုင်းအထက်ပြုခံလိုက်ရတယ်ဆိုတော့ခံစားချက်ကိုမျိုးဆက်နဲ့ချီပြီးနာကျင်စွာမှတ်ယူသွားကြပါလိမ့်မယ်ရဝင်းနဲ့လမ်းကြောင်းများ BRI အစီအမံအောက်မှာအခွင့်အလမ်းကောင်းများစွာရှိတဲ့တရုတ်မြန်မာဆက်ဆံရေးမှာပြန်လဲပြင်ဆင်မှုခဲရင်နဲ့ဆိုးကျိုးတွေရင်ဆိုင်ရပါလိမ့်မယ်မြမပြည်သူတွေရဲ့သဘောထားကတော့အေယာဝတီမြစ်ကြီးမှာမြစ်ဆုံဆဲအပါဝင်မိသည်ဆယ်တီဆောက်မှုကိုမှလက်မခံနိုင်ပါဘူးဒါကြောင့်မြစ်ဆုံဆဲစီမံကိန်းနဲ့ပတ်သက်ပြီးတရုတ်နိုင်ငံကနေစာချုပ်စာတမ်းအရာတရားဝင်ကြခံထားသမျှကိုမြမပြည်သူများကပေးလျော်ရွေးယူဖို့ကမ်းလှမ်းလိုပါတယ်ရဝင်းနဲ့လမ်းကြောင်းများအစီအမံBRI ဟာနိုင်ငံအသီးသီးရဲ့ပ
ပြည်သူတွေပူးပေါင်းဆောင်ရွက်နိုင်အောင်လမ်းဖွင့်ပေးတဲ့ platform လို့ပြောပါတယ်ဒီသဘောတရားကိုမြန်မာပြည်သူတွေကများစွာနှစ်လိုကြပါတယ်မြေစုံဆဲစီမံကိန်းကိုပြီးရော်ရွေးယူဖို့မြန်မာပြည်သူတွေရဲ့ကန့်လန့်မှုဟာအခုကြီးညွန့်တဲ့ပြည်သူတွေရဲ့ပါဝင်မှုအဖြစ်တရုတ်သမ္မတကြီးမှအတိအမှတ်ပြုပေးစီလိုပါတယ်ဒီနည်းအားဖြင့်တရုတ်နဲ့မြန်မာနိုင်ငံကြားတရားမျှတတဲ့အပြန်အလှန်လေးစားမှုရှိတဲ့စာညာနှာတာမှုရှိတဲ့ဆွေမျိုးပေါက်ဖော်ဆက်ဆံရေးဖြစ်တည်နေကြောင်းထပ်လောင်းတက်တည်ပြုနိုင်မှာဖြစ်ပါတယ်။ရန်ဝင်းနဲ့လမ်းကြောင်းများအစီအစဉ် BRI အနေနဲ့သက်ဆိုင်ရာနိုင်ငံကပြည်သူတွေရဲ့လိုအပ်ချက်နဲ့ဆန္ဒကိုထိရောက်စွာတုံ့ပြန်နိုင်ကြောင်းတက်တည်ပြရလဲရောက်ပါလိမ့်မယ်။ဒီစာကို ARR ကိုပြန်ရွေးယူကြမယ့်အစီအစဉ်ဥဆောင်ပြုလုပ်သူများကနေရေးဆွဲပြီးပါတယ်။စာရန်ကိုအချောတက်ပြီးတဲ့အခါမှာတရုတ်ဘာသာအင်္ဂလိပ်ဘာသာတို့နဲ့ပြန်ဝင်มาဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ယဟန်ရှင်လူပြည်သူလူထုအပေါင်းတို့ခင်ဗျာမြစ်ဆုံကိုပြန်စားကြမလဲကျွန်တော်တို့ ARIOပြန်ရွေးယူကြပါစို့။နေရာပြောင်းမယ်အရွယ်အစားပြောင်းမယ်လို့စဉ်းစားနေကြတယ်။ကျွန်တော်ကျမတို့မြင်တာကတော့ ARIO ရော်ရေးပေးရွေးဖို့သာဖြစ်ပါတယ်။မိသူကိုမှမထိခိုက်စေတဲ့နီလန်းမိသူအပေါ်မှတပည့်ဆောင်နေမဖြစ်စေတဲ့နီလန်းဟာဒီတရားမယ်လို့ကျွန်တော်တို့ယူဆပါတယ်။အခုကျွန်တော်တို့စိတ်အားတွေယုံနေနေပါသလားမလုံးမချုံများခံစားနေရောလားကျွန်တော်တို့ကြောယွန်းထိတ်လန့်နေကြပါသလားစိတ်အားလျော်ပါခြင်းမလုံးမချုံဖြစ်ခြင်းကြောယွန်းထိတ်လန့်ခြင်းတွေကိုဖယ်မှဖြစ်နေမယ်ကျွန်တော်တို့ဖယ်ရှားပြစ်နိုင်ပါတယ်မြန်မာတွေဟာတတိရှိသူတွေရှင်းလင်းစွာနားလည်သူတွေဖြစ်ပါတယ်သူတို့ဟာလူတွေရဲ့အခြေခံဥပဒေနဲ့ဓမ္မကိုစောင့်ကြပါတယ်မြန်မာတွေဟာစိတ်ရှည်ကြပါတယ်သူတို့ဟာအလွန်ကြီးမားတဲ့အခက်အခဲတွေဒုက္ခတွေကိုအောင်နိုင်ကြပါတယ်မြန်မာတွေဟာတခြားသူတွေရဲ့အမားယွန်းကိုခွင့်လွှတ်ကြပြီးမေ့ပြစ်နိုင်ကြပါတယ်သူတို့ဟာအတိတ်မှသင်္ကန်းစာကိုရယူနိုင်ကြပါတယ်အနာဂတ်ကိုတည်ဆောက်ဖို့ပြစ်ဆုံးပံကိုတုံးကြပါတယ်မြန်မာတွေဟာတမိုင်းဆင်လာရှိသူတွေဖြစ်ပါတယ်ဘဝအမှုနည်းကိုစောင့်ထိန်သူတွေလည်းဖြစ်ပါတယ်မိမိအပေါ်မလွဲမရှောင်သာကြောက်ရွံ့လာတဲ့တောင်းကိုကြေပွန်သူတွေလည်းဖြစ်ပါတယ်စီလုံးညညတော့စံနမူနာရှိသူတွေလည်းဖြစ်ပါတယ်မြစ်ဆုံစီမံရေးနဲ့ဆက်လင်းလို့မြန်မာပြည်သူတွေပူပန်နေကြတဲ့အခါထိုးပူပန်မှုကိုပြေပြောက်လို့ကြပါတယ်တယောက်တစ်လက်စူပေါင်းအားထုတ်ရင်ထိုးပူပန်မှုကိုပြေပြောက်နိုင်စွာမြန်မာတို့မှာရှိပါတယ်မြန်မာတွေတယောက်ဒေါ်လာနှုန်းနဲ့ဆယ်ကျင်းဆန်းငါးကျင်းလောက်စူပေါင်းထည့်ဝင် AR တို့ကျွန်တော်တို့ပြန်ရွေးနိုင်ပါတယ်ကျွန်တော်တို့မှာအားရှိပါတယ်ကျွန်တော်တို့တန်ပါပါတယ်ကျွန်တော်တို့ညီညွတ်ပါတယ်ဘာမဆိုကျွန်တော်တို့အောင်းနိုင်ပါပါ ARI ကိုပြန်ရွေးယူကြပါစို့ခင်ဗျာအပြည့်ပိုင်ဖြတ်သိမ်းတဲ့နေဆိုတော့ဒီဇိုင်းမမတ်ယုံကြည်ဟောပြောလာတဲ့လူတယောက်ဖြစ်ပါတယ်လုံငယ်တဲ့ခုနှစ်နှစ်သမဏကြီးဦးသိန်းစိန်လက်ထက်အစကတည်းကဒီလှုပ်ရှားမှုမှာပါဝင်ခဲ့ပါတယ် ARD မြင့်ဟာမြန်မာနိုင်ငံရဲ့အရင်ဖြစ်တည်ခဲ့တဲ့မြေကြီးဖြစ်ပါတယ်ARD ကိုအမိပြုပြီးတော့မြန်မာနိုင်ငံဆိုတာပေါ်ပေါက်လာတာဖြစ်ပါတယ်ဒီတော့မြန်မာနိုင်ငံရဲ့ဖြစ်တည်မှုဟာ ARD ပေါ်မှာတည်နေပါတယ် ARD ရှိလို့မြန်မာနိုင်ငံရှိခဲ့တယ်လို့ ARD မရှိရင်လည်းမြန်မာနိုင်ငံရှိဖို့တော်တော်ခင်းရင်ပါလိမ့်မယ်ပြောရရင်တော့မြန်မာနိုင်ငံရဲ့ဧရာဝတီဆိုတာတဲ့ဧရာဝတီရဲ့မြန်မာနိုင်ငံဆိုတာကပုံမှန်ပါတယ်
ဒီမြင့်ဟာကျွန်တော်တို့အတွက်တမန်တန်ဖို့ဒီလောက်ကြီးပြီးတော့ယေရှုတရားအလွန်ကြီးပါတယ်ဒါကြောင့်ကျွန်တော်တို့အရေးနေနေအခက်ချိုးချိုးမလုပ်သင့်ပါဘူးဒုတိယတစ်ချက်အနေနဲ့ကာဗမ္မမြစ်တွေဆိုတာ3မျိုးရှိတယ်ရေခဲမြစ်အရေးပြောတာကိုအခြေပြုစီတဲ့မြစ်မိုးရေကိုအခြေပြုစီတဲ့မြစ်မြေအောက်ရေကိုအခြေပြုစီတဲ့မြစ်3မျိုးရှိပါတယ်ကျွန်တော်တို့ရဲ့မိခင်အေယာဝတိဟာဒီ3မျိုးလုံးကိုတန်ဆန်တဖြစ်အသုံးပြုပြီးစီးနေတဲ့အလွန်အဖိုးထိုက်တန်ရှားပါတဲ့မြေကြီးဖြစ်ပါတယ်ဒီမြေကြီးရဲ့တန်ဖိုးကိုနားလည်ဖို့လိုပါတယ်နံပါတ်3ချက်မြစ်စုံမှာတာဆောက်တဲ့ကိစ္စဟာဥပဒေစံ SOP နိုင်ငံတကာစံဘယ်ရှုတော့မှမကြိုက်တော့တွေးရမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့စီမံချက်တခုလုပ်တဲ့အခါမှာပထမဦးဆုံးဦးစားပေးပြီးတော့အရေးတူလုပ်ရတဲ့လုပ်ငန်းဟာ assessment ဖြစ်ပါတယ်။ဒီလိုလုပ်လိုက်ရင်ဘာတွေဖြစ်လာမလဲဘာတွေထိခိုက်မလဲဒါကိုအရင်ဆုံးလေ့လာရပါတယ်ဒီလိုလေ့လာပြီးတော့ဆိုးကြိုးနည်းမယ်သုံးဖို့မရှိဘူးဆိုရင်တော့ဒီလုပ်ငန်းဟာလုပ်တင်တယ်လို့ပဲဆိုကြပါစို့ကျွန်တော်တို့လက်ခံလို့ရနိုင်ပါတယ်ကျွန်တော်ရုပ်ပြည်မှာ3 gorgeous stamp ဆောက်တော့အဲ့ဒီ assessment လုပ်ငန်းအတွက်အချိန်ကာလ250အချိန်ယူပြီးတရုတ်ကလုပ်ပါတယ်ကျွန်တော်တို့ရဲ့ AOD အတွက် assessment လုပ်တဲ့အခါမှာ AOD မြင့်ရဲ့အရွယ်အစားအနေထားအရနိုင်ငံတကာစံနဲ့တွေ့ရင်အနည်းဆုံး6နှစ်မှ10နှစ် assessment period ရှိဖို့လိုပါတယ်အဲ့ဒါကို2နှစ်နဲ့အပ်ပြီးတော့9လနဲ့လုပ်ပြီးတပတ်နဲ့အပြီးလုပ်သွားပါတယ်အဆင့်3ဆင့်လုပ်ရမှာကို2ဆင့်လောက်ကတည်းကတော်ပြီဆိုပြီးတော့ကြမ်းကြမ်းညက်ပြီးတရုတ်ပြည်တည်သွားပါတယ်ကျွန်တော်တို့မြစ်ပေါ်မှာပြစ်စလက်ခတ်လုပ်တယ်လို့ကျွန်တော်ကယူဆပါတယ်တကယ်လို့သာဒီ assessment ပေးမီဆန်မီတက်ကြွတဲ့ပုဂ္ဂိုလ်များ ਨੇ အမှန်တကယ်လုပ်ခဲ့တယ်ဆိုရင်ဒီကနေ့ကျွန်တော်တို့ဒါဆောက်တာကောင်းတယ်မကောင်းဘူးငင်းစရာမရှိပါဘူးဘာကြောင့်လဲဆိုတော့ဒီအဖြေကထွက်ပြီးသားဖြစ်နေပြီပဲအခုကျွန်တော်တို့ညင်းနေကြရတာဒီ assessment မရှိလို့ပါဒါကြောင့်အဲ့ဒီကလေးကဒီ project ဟာရှေ့ကိုသွားတဲ့ project မဟုတ်ပါဘူးနောက်တစ်ချက်က ARD မြစ်စုံမှာစောင့်မဲ့တာဟာဘယ်လိုတာလဲလို့ပြန်ပြီးကြည့်ရင် small dam medium dam mega dam လို့ခေါ်တဲ့ dam သုံးမျိုးမှာသူက mega dam ဖြစ်ပါတယ်Oxford University ကကဘာပေါ်မှာစောက်ခဲ့သမျှ mega dam ပေါင်း900ကျော်ကိုသုတေသနလုပ်ပြီးတော့စမ်းစစ်ချက်ထုတ်တဲ့အခါမှာဒီ mega dam တွေဟာရာခိုင်နှုန်းတော်တော်များများအကျိုးမပြုဘူးဆိုတဲ့အပြေကိုရပါတယ်နံပါတ်1ကုန်ကြစည်အလွန်များလွန်အကြီးတယ်ဘယ်တော့မှ budget နဲ့လောက်တယ်လို့မရှိဘူးတတ်မှတ်တဲ့အချိန်ကာလအတွင်းမှာဘယ်တော့မှမပြီးဘူးမျော်လင့်ထားသမျှပြန်လည်မရရှိဘူးရာသီဥတုဖောက်ပြန်မှုရဲ့တန်ကိုခံရတယ်အဲ့ဒါကိုအာဂိုကြီးနဲ့လှုပ်တဲ့ဖွံ့ဖြိုးရေးနိုင်ငံအများစုဟာဒီဂျမ်ဆောက်တဲ့အတွက်အကျွေးနော်မှာနစ်ပြီးတော့ဘဝနလန်မထူနိုင်ကြဘူးဆိုတဲ့နိုင်ငံတွေအာဖရိကမှာအများကြီးပါဒါကြောင့်သူ့ရဲ့ recommendation ကဖွံ့ဖြိုးရေးနိုင်ငံများအနေနဲ့ဒီလို mega တဲ့မှာမဆောက်သင့်ပါဘူးလို့အတိအလင်းပြောတာပါတဲ့ဒါနောက်တစ်ချက်ကျွန်တော်တို့ကန့်ကွက်ရတဲ့အကြောင်းပါပဲနောက်တစ်ခုကကျွန်တော်တို့ဒီ ARD ဆိုတာမြန်မာနိုင်ငံတဏ္ဍတလျောက်ကိုဟိုးကျွန်တော်တို့မြောက်ဖျားကနေပြီးတော့မုံတမကွေးကြီးဖြတ်စည်းတဲ့မြစ်ကြီးဆိုတော့သူ့ရဲ့ catchment area ကိုကမြန်မာနိုင်ငံ area ရဲ့65မှ80ရာနှုန်းပါဝင်နေပါတယ်။ AOD ပေါ်မှာအမိပြုတ်နေတဲ့ area ဟာ
မြန်မာနိုင်ငံဧရိယာရဲ့80ရာနှုန်းလောက်ရှိပါတယ်အထူးသဖြင့်ဒီဒင်မီကိုစောက်လိုက်လို့ရှိရင်ထိတ်ကနေစောက်ထားတဲ့ဒင်ကိုကျွန်တော်တို့ရဲ့အုပ်ချုပ်မှုအောက်မှာမရှိဘဲတမားသူရဲ့လက်အောက်မှာရှိရင်ဘာဖြစ်သွားနိုင်လဲဆိုတာကလည်းရှိရှိဝီဝီစဉ်းစားစရာမလိုပါဘူးကျွန်တော်တို့အားလုံးကမြစ်ဆုံဆယ်နဲ့ပတ်သက်ပြီးတော့စိတ်ပူပင်နေကြတယ်တောကရောက်နေကြတယ်ဆိုတာကိုကျွန်တော်တို့သိရှိရပါတယ်ဒီလိုချိန်နေမှာပဲလက်ရှိအစိုးရအနေနဲ့လည်းဆုံးဖြတ်ရခက်တဲ့အနေအထားမျိုးဖြစ်နေလိမ့်မယ်လို့ကျွန်တော်တို့ယူဆမိပါတယ်အကယ်၍များအစိုးရအနေနဲ့မာယွန်းတဲ့ဆုံးဖြတ်ချက်အခုခုကိုများဆုံးဖြတ်ခဲ့ပြီလို့ရှိရင်အလွန်ကြီးကျယ်တဲ့တည့်ရောက်မှုကြီးကိုရင်ဆိုင်ရလာနိုင်တဲ့နေသားမျိုးရောက်ပါတယ်ကျွန်တော်တို့အားလုံးကအဲ့ဒီလူအခြေအနေမျိုးကိုရောက်မှာကိုအင်ပါတမဆိုရင်ပူပန်ရတဲ့နေသားမျိုးရှိလို့ဒီပွဲကိုကျင်းပခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ထိခိုက်မှုလည်းအနည်းဆုံးဖြစ်အောင်အားလုံးတို့လည်းအကောင်းဆုံးဖြစ်အောင်အကောင်းဆုံးတစ်ခုတော့ကျွန်တော်တို့ရွေးချယ်ဖို့လိုအပ်လာပြီလို့ဒီပွဲစီစဉ်ကြီးကြပ်တဲ့လူတွေကယူဆပါတယ်ကျွန်တော်တို့ကလက်ရှိအစိုးရရဲ့အကြက်တဲကိုလည်းမမိလျော့သင့်တယ်လို့ပဲကျွန်တော်တို့အိမ်နီးချင်းဖြစ်တဲ့နိုင်ငံနဲ့လည်းမိဖို့မပြတ်ဆက်လက်လက်တွဲနေနိုင်အောင်လည်းကျွန်တော်တို့ထည့်ပြီးစဉ်းစားသင့်တဲ့အနေအထားရောက်နေပါတယ်တကယ်တော့ကျွန်တော်တို့ကပြည်တော်စုမြန်မာနိုင်ငံကြီးရဲ့ပြည်သူလူထုအားလုံးလဲနေလေအောင်မြင်းဆောင်မကြံအားလုံးနဲ့သက်ဆိုင်တဲ့ကိစ္စကြီးဖြစ်ကြောင်းကိုတင်ပြချင်ပါတယ်ပြည်တော်စုအားသားအားလုံးနဲ့ဆိုင်ပြီးတော့အားလုံးတသွေးတဲ့တတန်တဲ့တသားတဲ့ဖြစ်နိုင်တဲ့ညီညွတ်မှုမျိုးကိုခုချိန်မှာတည်ဆောက်ဖို့လိုလိမ့်မယ်လို့လေးလေးနက်နက်ယုံကြည်ပါတယ်အားလုံးသိကြတဲ့အတိုင်းပဲဒီနှစ်ဟာစုပေါင်းအင်အားနှစ်ဖြစ်ပါတယ်အားလုံးသိတယ်မယ်ကျွန်တော်ထပ်ပြောပါမယ်စုပေါင်းအင်အားနှစ်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပြည်တော်စုသားအားလုံးစုပေါင်းပြီးတော့ဒီမြစ်ဆုံဆယ်ကိစ္စကိုစုပေါင်းကာကွယ်ဖို့အချိန်ရောက်ပါပြီဆိုတာပြောကြားလိုပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ရဲ့ပြည်တော်စုကြီးအကျိုးကိုမျှော်ကိုးပြီးတော့ပြည်သူအားလုံးပါဝင်ကူညီကြဖို့မြစ်တရရခံပါတယ်ညီညွညွညွပါဝင်ကြဖို့လဲလေးလင်းနဲ့ထားပြီးတော့ဖိတ်ခေါ်အပ်ပါတယ်ကျေးဇူးတင်ပါတယ်အခုဆယ်ဆောင်မဟာတအားကြီးလို့ရှင်းပြောတော့ကျွန်တော်လူလွန်တဲ့အရွယ်ပေါ့ဗျာလူလွန်မာသားလို့ပေါ့ခေါ်တာမျိုးပေါ့မေဂါဆိုတာကတော့နည်းနည်းလူနိုင်နင်းတဲ့အရွယ်မဟုတ်ဘူးဆိုတော့ဗျာဘောလုံးကြီးကိုဆယ်ပေလောက်ကြီးလုပ်ပြီးမက္ကစီကန်ခိုင်းမလားမနိုင်နင်းတော့ဘူးเนาะကျွန်တော်တို့အဲ့ဒီဟာတစ်ခုခုဖြစ်ပြီးဆိုရင်မနိုင်မနင်းဖြစ်လို့ပြဿနာတွေအဲ့လိုရှိတယ်ကျွန်တော်လည်းသူလည်းလူဘိန်းကျွန်တော်လည်းလူဘိန်းဆိုတော့အဲ့လိုပြောနောက်တစ်ခုကကျွန်တော်ကကျွန်တော်တို့ကမိခင်အရာဝတီမိခင်အရာဝတီလို့ပြောတယ်ဒါမဲ့မိခင်တို့ဘာတို့အဖိုးအဖွားတို့ဆိုကျွန်တော်ရိတ်တာပို့တာများတယ်အဲ့တော့ကျွန်တော်ကကျွန်တော်ပြောမယ်လို့ကျွန်တော်တို့တချင်းပါလေရာဇဝင်များရဲ့တို့သမီးကျွန်တော်မြစ်ကိုတို့သမီးကိုသမီးကိုသားကိုရင်တွေးလို့သဘောထားကြည့်အောင်လို့ကျွန်တော်တို့ကဒီမြစ်ကိုဘယ်သူနဲ့မှမပေးစားနိုင်ဘူးဆိုပြီးမျက်စိမှိတ်ပြီးငင်းတဲ့ကိစ္စမျိုးမဟုတ်ဘူးလို့အခုကကျွန်တော်တို့ကတတ်မဲ့လောင်းကိုလိလာခွင့်မရလိုက်ဘူးအဲ့ဒီဤဆရာဦးထွန်းလင်းပြောတဲ့ assessment ကိုသူများနိုင်ငံမှာ10နှစ်50 10နှစ်ကျွန်တော်တို့က4 5 6လနဲ့လုတ်သွားတာเนาะနောက်ပြီးတော့အခုလူမိကာမ
ลามามามะยามามาปองมาเมรุบาลุเปียวเดตะบอเนาะจนเราอ่ะอะคู่หาอ่ะတော့จนเราดีปุ๊ยะตะแมลောင်းดีลาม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 ะยามามาปองเมรุล่ะดาหมุกะลิตีล่ะตู้ยะตะไมจองบะลูเลตู้หาลูลึกก้อเฮยล่ะเนาะอะหล่าမျိုးนี่ดิจนเราอะรู้อ่ะส่งซ้ามาอะคู่တော့จนเราตะมี้อ่ะ တကြီးပိုင်มาတယ်กว่าဆိုပြီးတော့ကျွန်တော်တို့အသိန်းดွာလာစာချုပ်ပါချုပ်လိုက်တည်ရဲ့အဲကျွန်တော်ဘယ်သူမှအယူရပြီးပြောတာမဟုတ်ပါဘူးเนาะအဲ့တော့လူမိကမှကျွန်တော်တို့ဘယ်လောက်တင်တောင်းထားတာဘယ်သူ့ကိုဘယ်လောက်ပေးထားတယ်ဘာလုပ်ပေးပါမယ်ညာလုပ်ပေးပါမယ်အဲ့ဒီလူမျိုးကိုကျွန်တော်တမီးကိုခမည်းတမီးကိုပေးစားမလားကျွန်တော်သူ့ကိုရှင်းပြကျွန်တော်တို့က တမိုင်းရောင်းလေတခါပြန်ကြည့်လိုက်ဦးလို့အဲ့ဒီအခုလူကအရင်ကဘာဝမှာသူနေရာနှက်မှာမရကြီးတွေအများကြီးပဲလို့အဲ့ဒီကနောက်ပြီးအဲ့ဒီနိုင်ငံကလူတွေမရကြီးတွေမှာလည်းလေအဲ့ဒီလူကတိမတီခဲလို့အဲ့လူဆိုတာဘယ်သူမှမဆိုလို့เนาะအဲခလေးမတီခဲလို့မျက်ရည်နဲ့မျက်ခွတ်ကြံခဲ့တာဒီလည်းအများကြီးပဲလို့เนาะအဲ့လေ ကျွန်တော်တို့ကိုယ်နိုင်ငံချင်းတောင်မှသောတော့အေယာဝရီယာတမိဆိုရင်တူမာလေးဖြစ်တဲ့ခြေစဉ်တောင်လို့လဲပါသွားပြီတူမာလေးတော့လည်းပြဿနာတွေမျိုးစုံပဲကျွန်တော်လက်ပတောင်းတောင်ပဲဟောစာပေးဟောပြောပဲရောက်ပါတယ်အဲ့ဒီပြဿနာတွေကိုဂတိမတီတဲ့ပြဿနာဆိုးတယ်ဘာလို့လဲဆိုတော့အဲ့ဒီရွာတွေတဲကိုကျွန်တော်တို့ဝင်သွားရင်လေရိုးရိုးလေးရွာပြင်အပ်ဖြတ်သွားတော့မျက်လုံးဆက်တယ်ရွာထဲမှာနေတဲ့လူ တက်တက်လုံးနေတဲ့လူဘလောက်တော့ခံရမလဲအဲ့ဒီဟာကိုကျွန်တော်တို့ကစိတ်ထဲမှာကျွန်တော်တော်တော်မကောင်းအဲ့တော့ကျွန်တော်တို့မြတ်မရာဇဝင်ရဲ့သတို့သမီးကိုမြားဘရားစိုက်တာလဲဆိုတော့ကျွန်တော်တို့မြားပစ်တဲ့လူစီကိုကျွန်တော်တို့ပြောမနေချင်တော့ဘူးအဲ့ဒီဘာလို့လဲဆိုတော့ကျွန်တော်တို့ကသူဘလောက်တင်တောင်းလာလဲဘသူ့ကိုပေးခဲ့တာလဲလဲမမေးချင်တော့ဘူးဘာလို့လဲဆိုတော့ကိုသတို့သမီးအစိုးရကိုလဲကျွန်တ
ကျွန်တော်တို့တတို့သမီးကိုပြန်ရွေးဖို့ကလေးသုံးယောက်ရမှာပြန်ရွေးလို့မဖြစ်သေးဘူးအဲ့တော့ဘဝမပြတ်ခင်လေးကိုကျွန်တော်တို့ပြန်ရွေးနိုင်ပါစေလို့ပြောရင်ကျွန်တော်ဒီကောချုပ်ပါကျမနာမည်ပိုင်ဖြိုးသူပါမြန်မာပြည်မှာပဲမွေးပါတယ်ပြီးတော့မြန်မာပြည်ကဆရာတွေသင်ပေးတဲ့ပညာတွေနဲ့ပဲမြန်မာပြည်ကတက္ကသိုလ်ကနေဘွဲတစ်ခုရခဲ့ပါတယ်ပြီးတော့အခုအချိန်ထိလဲမြန်မာပြည်သူတွေကအားပေးမှုနဲ့ရည်တည်ခွင့်ရတယ်တရုတ်ဆောင်တယောက်ဖြစ်အသက်မွေးနေပါတယ်ကျမအသက်21လောက်မှာကျမရဲ့တူတီးသောအမကိုဆုံးရှုံးခဲ့ဘူးတယ်အဲ့ဒီတည်းကဟိုဘဝနဲ့ပတ်သက်ပြီးတော့ကျမရဲ့အမြင်တွေပြောင်းလဲလာခဲ့တယ်ဘဝဆိုတာတူတူလေးအဲ့အတွက်နေခွင့်ရတဲ့အချိန်ခဏလေးမှာကိုယ်ပတ်ဝန်းကျင်မှာရှိတဲ့လူသားတွေကိုချစ်တတ်ဖို့ကြိုးစားခဲ့တယ်အဲ့ဒီအချိန်ကစပြီပေါ့ပြီးတော့တဘာဝပတ်ဝန်းကျင်တွေကိုလည်းပို့ပြီးတံမိုးထားတတ်လာခဲ့တယ်အလှတရားတွေကိုလည်းပို့ပြီးအသိမှတ်ပြုတတ်လာခဲ့တယ်အခုကျမအိမ်အောင်ကြပြီးတဲ့အခါမှာကျမတစ်ချိန်ချိန်ကြရင်သားသမီးလေးတွေရလာမယ်နောက်တဲ့နှစ်တည်းအများကြီးကြာတဲ့အခါမှာလဲမိလေးတွေလည်းရရင်ရမှာပေါ့နော်အဲ့ခါကျတော့ကိုချစ်တဲ့ကိုရဲ့သားသမီးတွေကိုရဲ့မိလေးတွေကိုမြန်မာပြည်ကြီးကပြည်သူပြည်သားတွေဟာဘလောက်ချစ်ခင်မိုးကောင်းနေဧရာဝတီမြစ်ကြီးကဘလောက်ထိလှတယ်ပြီးတော့ဒီဧရာဝတီမြစ်ကြီးကမြန်မာပြည်သူပြည်သားမိသားစုပေါင်းများစွာကိုအသက်မွေးဖို့အတွက်ဘလို့အကူအညီပေးနိုင်လဲမြစ်စုံဆိုတာကဘလောက်ထိလှတယ်မြန်မာပြည်မှာတောအုပ်တွေတောင်တန်းတွေကဘလို့စိမ့်လန်းနေဆိုတာကိုညာအိယာပုံမြင်တစ်ခုလို့ကလေးတွေကိုမပြောပြချင်ပါဘူးအဲ့ဒီအေယာဝတီမြစ်ကြီးကိုခေါ်ပြပြီးတော့အေယာဝတီမြစ်ကြီးဟာတွေ့လာဘလောက်လှတယ်အဲ့ဒီအေယာဝတီမြစ်ရိုးတစ်လျှောက်မှာဘလို့မိသားစုတွေကအသက်မွေးဝမ်းနေထိုင်အသက်မွေးဝမ်းပြုပြီးနေထိုင်နိုင်ကြတယ်
မြေဆောင်ကဘလောက်ထိလှတယ်ဆိုတာကိုအဲ့ခလေးလေးတွေလက်ကိုဆွဲခေါ်ပြီးတော့သွားပြခွင့်ရချင်ပါတယ်။မြမပြည်သူပြည်သားအများရဲ့စိတ်ထဲမှာလဲကျမနဲ့ထတ်တူဖြစ်မယ်လို့ကျမယုံကြည်ပါတယ်။ဘာလို့လဲဆိုတော့ကျမတို့ပြည်သူပြည်သားတွေကကိုယ်တိုင်းပြည်ကိုချစ်တယ်ကိုယ့်ရဲ့တယံစာတာတွေကိုချစ်တယ်ကိုယ့်ပတ်ဝန်းကျင်ကိုချစ်တတ်တဲ့သူတွေကြီးပါပဲ။ အဲ့ဒါကြောင့်မြမပြည်သူတရားဥပဒေနဲ့ကျမချစ်တဲ့မြမပြည်သူပြည်သားတွေနဲ့အတူကျမတို့ချစ်တဲ့အရာဝတီကိုရွေးယူခွင့်ရကြမှာလေရှင်။မြမပြည်ကြီးကျမ်းမာပါစေ။အရာဝတီလည်းအထွန်းရှိပါစေလို့ကျမဆုတောင်းရင်းနဲ့နေကုန်းချုပ်ပါလေရှင်။